မင်္ဂလာပါဧပြီ20ရက်နေ့မနက်ပိုင်းတိနောက်ဆုံးရရှိခဲ့တဲ့သတင်းလေးကိုတင်ဆက်ပါရမဲမန္တလေးကသပိတ်ခေါင်းဆောင်ကိုသေးစာစံကိုစစ်ကောင်စီတပ်တွေအင်အားအလုံးကြီးနဲ့လိုက်လံရှာဖွေနေပါရဲဂျပန်သတင်းတော်မစ္စတာယูกီကီရာဆူမီကိုပုံမှန်၅၅နဲ့ဖမ်းဆီးခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်လိုက်ပါရဲရန်ကုန်တိုင်းကမြို့နယ်အတော်များများမှာစစ်ကောင်စီကညဘက်လူအိတ်ချိန်မှာလိုက်လံဖမ်းဆီးမှုတွေပြုလုပ်နေပါရဲကြာဆုံးသွားတဲ့ KIO စစ်သားတွေကိုမြေကြီးနာចောင်းသားတူတစ်ခုလုံးက အဇာနိသူရဲ့ကောင်းနေဖြစ်ထာရဂုံပ <laughs> ီချောင်းထုတ်ပြန်လိုက်ပါရ။ဒီအကြောင်းရာလေးပါဝင်တဲ့ပြည်ရင်းဒင်းတွေကိုရှုစားရဖို့ရှိနေပါရ။ပရမအုဇုံကရာပီနယ်နဲ့စားလိုက်ချင်ပါရ။အေအီနီပီနယ်လို့ခေါ်တဲ့ကရာပီနယ်လွန်ကောမျိုးမှာနန္နတော်ရက်ကွက်တပိတ်ကိုဧပြီ၂0ရက်နေ့မှနောက်ခွနနိုင်ဝင်းကျင်လောက်မှဖြိုခွင်းခံခဲ့ရပါရ။အာနာသိစ်ဆကောင်စီဘက်က တွွန်ဇာနစီနယ်လူဝင်အားအပြည့်ရောက်လာပြီးတဘိတ်ဧရိယာအသွင်းကပြည်သူတွေတားထားတဲ့လုံခြုံရေးစည်းတွေကိုရက်ကွက်နေအိမ်တွေအထိလိုက်လံဖျက်ဆီးနေတာပဲဖြစ်ပါတယ်။မနေ့ကညပိုင်းကအကြမ်းဖက်စစ်ကောင်စီကရကောမျိုးတွေကမျိုးနယ်အတော်များများမှာညဘက်လူအိတ်ချင်းလောက်မှဝင်ရောက်ပြီးဖျက်ဆီးမှုတွေပြုလုပ်ခဲ့ပါတယ်။ မြောက်ကလာဘာမျိုးနယ်က9ရောက်မြရုတ်ကွန်မျိုးနယ်က2ရောက်တကွန်မျိုးနယ်မှာ9ရောက်ကြောင်မြောင်းမှာ1ရောက်စုစုပေါင်းအ ਨੇ စုံပြည်သူ73ရောက်ဖမ်းဆီးခံရတာပါသူတို့ရဲ့နေအိမ်ကိုညာဘက်လွှဲ ấy ချိန်မှာဝင်ရောက်ဖမ်းဆီးခဲ့တာဖြစ်ပြီးတရင်ပိလို့ခေါ်တဲ့ဒလန်ဒီကြောင့်ဖမ်းမိတာလို့လဲリースသူတွေကပြောပါရယ်ဒီစိင်းတွေကမြစီမာကစုံစမ်းသီးသောက်စိင်းတွေပဲဖြစ်ပြီးတော့မြစီမာပြည်သက်တီအနေနဲ့အင်တာနက်ရခဲ့မှာဆိုရင်မိမိတို့ရဲ့မြို့နယ်အခြေအနေတွေကိုကွန်မန့်မှာပြောပြသွားလို့ရပါတယ် ရန်ကုန်ပြည်တော်မှမင်းကလေးမျိုးကိုဆက်လိုက်ရှင်ပါတယ်မင်းကလေးမျိုးကစေညာရှင်စံကြည်ရလူလူတပိတ်ကောင်းဆောင်ကိုသေးသာဆောင်းကိုအခြားဘက်စစ်ကောင်စီတွေကအင်အားအလုံးကြီးနဲ့လိုက်လံရှာဖွေမှုတွေပြုလုပ်နေပါတယ်အေပရယ်လ6ရက်နေ့မနေ့ကညပိုင်းမှာကိုသေးသာဆိုင်ရဲ့နေအိမ်တိုက်ခန်းကိုစစ်သားရဲအယောက်ဝက်တွေကအင်အားလုံးကြီးနဲ့အိမ်တကားကိုဖျက်ဖျက်တိမ်လုံးကိုမှွှိန်နောက်ပြီးပစ္စည်းတွေကိုယူဆောင်သွားကြတယ်လို့သိရပါတယ် အခုမဲအဲ့ဒီအိမ်မှာသူနေထိုင်တော့ကြောင်းနဲ့အရေးကြီးဆ ਾਇ ရဆာရန်နေလေမရှိတော့ကြောင်းကိုကိုသေးစာဆန်ကသူ့ရဲ့လူမှု권ရဲ့ကဏ္ဍနေတစင်အသိပေးထားပါဗျာ။အာနာသိန်းစုကောင်စီကတပိတ်ခေါင်းဆောင်တွေကိုလိုင်လံဖန်ဆင်းမှုတွေပြုလုပ်နေပြီးရိုက်နှက်နှိပ်စက်မှုတွေလည်းပြုလုပ်နေတာဖြစ်ပါဗျာ။မုံရွာလူစုတပိတ်ခေါင်းဆောင်ကိုဝေမိုးနိုင်ကိုလည်းတပိတ်စစ်ကြောင်းချီတက်ချိန်မှာအစီကလည်းဝင်တိုက်ရိုက်နှက်ဖန်ဆီးမှုတွေနောက်စစ်ကြောကြီးဒီမှာလည်းရိုက်နှက်မေးမြန်းမှုတွေပြုလုပ်နေတယ်လို့သိရပါဗျာ။ကြာဆုံးသွားတဲ့ KIA စစ်သားတွေကို မြจีนားចောင်းသားឌုတစ်ခုလုံးကအာဇာနီသူရဲကောင်းတွေအဖြစ်ထาวရခုံပြုံချောင်းထုတ်ပြန်လိုက်ပါတယ်။ကရှင်လွတ်လပ်ရေးသမရော် KIA စစ်တီတွေကပြည်သူကိုကာကွယ်ဖို့သူတို့ကတိပေးခဲ့တဲ့အချိန်အချံပဲစစ်တပ်ကိုမက်လှ၁၃ရည်နေကစလို့တိုက်ပွဲဆင်ခဲ့တယ်လို့လဲဆိုပါရစေ။စစ်ဝဲတပွဲ싸လိုက်တာနဲ့အကြအဆုံးဆိုတာရှိစမဲဖြစ်ကြောင့်ပြည်သူကိုကာကွယ်ရင်းကြာဆုံးခဲ့တဲ့ KIA တပ်သားတယောက်ချင်းစီတိုင်းကိုထาวရအာဇာနီသူရဲကောင်းတွေအဖြစ်ဂုဏ်ပြုချောင်းထုတ်ပြန်ခဲ့တာလည်းဖြစ်ပါရဲ့။ အလာဒူပဲကချင်ပြည်နယ်အတွင်းတိုက်ပွဲတွေကြောင့်တကြည်းရွယ်ဦးတွေအပါအဝင်နေအိမ်တွေလက်နက်ထိမှန်ပြီးတေဆုံရတဲ့ပြည်သူကတော့၄ဦးထိရှိနေပါပြီ။ဒီအပြင်မှာလက်နက်ကြီးလက်နက်ငယ်တိုက်လေရင်နေပါတိုက်ခိုက်နေတာကြောင့်တာမိန်မြေကျောတလျှောက်ကပြည်သူနှက်တောင်းကြောဘုံမှုရွာတဲ့စုံတွေရောင်းနေပြီလို့လည်း SNL ကကြေဒီပေးထုတ်ပြန်ထားပါရဲ့။ ချပန်သတင်းတော်မစ္စတာယူဂီကီရီဇူမီကိုပုံမှန်၅၅နဲ့ဖန်ဆီးလိုက်တာဖြစ်တယ်လို့စစ်ကောင်စီရဲ့ MRTV နဲ့မျိုးရည်သတင်းဌာနတွေကနေဧဘရဲဆကွေးရဲ့နေညပိုင်းကကြေညာသွားပါရယ်မစ္စတာယူဂီကီရီဇူမီဟာပြီးခဲ့တဲ့ဧဘရဲဆရှိယနေ့ည9နာရီလောက်ကရန်ကုန်မြို့ဗဇုံအောင်ရေကြောလမ်းမပေါ်မှာအကြမ်းဖက်စစ်ကောင်စီရဲ့ဖန်ဆီးခြင်းကိုခံခဲ့ရတာပါသူကအခုချိန်မှာဖန်ဆီးခံခဲ့ရတာမဟုတ်ပါဘူးပြီးခဲ့တဲ့လပိုင်းတုန်းကလည်းမင်းဒီကုန်းမှာစစ်အာဏာရှင်ဆန့်ကျင်ဆန္ဒပြတဲ့ယူနီတဲ့အချိန် ပက်စီခံခဲ့ရပါတည်တယ်ဒါ့ဘဲမဲ့အိတ်တော်ကတော့ပြန်လွှတ်မြောက်ခဲ့ပြီးအခုဒီချိန်မှာငားငားနဲ့တရားဆွဲဆိုခံခဲ့ရတယ်လို့လည်းသိရပါတယ်ဧပြီ20ရက်နေ့မနက်ပိုင်းတရင်အစည်းအဝေးဒီမှာခဏရွန်းနာခြင်းပါတယ်ကျွန်တော်တို့သတင်းရေနဲ့အတူတူပြန်ဆောင်ကြပါမယ်